1382ခုနှစ်ခရစ်နှစ်24ရက်တလ2021တနင်္ဂနွေနေ့ရန်ကုန်တိုင်းဒဂုံမြို့တောင်ပိုင်းမြို့နယ်မှတ်တရ4ရက်ကွယ်ရှူဝဝင်းချောင်းမဘုပ္ပဒနာဓမ္မရေးသားကြီးတွင်တရင်တုံတော်မူကြကုန်သောဖရာမှုပြုသောတန်ဃာတော်ရှင်သူမြတ်တို့၏သီလကုန်တမာရီကုန်ပညာကုန်တို့ကိုအာယုံပြု၍အာယုံစွန်းနေစွန်းတဏိတာအတွဲရည်မှန်းပြီးတော့ဆက်ကလှူဒန်းပူဇော်ကြတဲ့အလူရှင်အလူမမိသားစုပေါင်းတော်ကောင်းများကတော့ဝိနေရှင်ဖြစ်သောအလူဓာယီကာမမအီဟန်နီဦးဤ29နှစ်ပြည့်မြောက်ဝိနေမင်္ဂလာသို့ရောက်သောကာလတွင်ဝိနေရှင်နှင့်အမိအဖအဖိုးအဖွားညီကိုမောင်နှမဆွေတော်မျိုးတော်တွေအားလုံးယနေ့မှစ၍အသက်ရှိရာအနာမေကြီးရံပေးခြင်းကြောင့်ကောင်းမှုမင်္ဂလာဖြန်ဖြားတို့နှင့်တလုံးတော်ဝပြည့်စုံနိုင်ကြစေဖို့ယံရည်တမ်းလျက်အာယုံစွန်းအာယုံချိုးပွဲနေစွန်းနေချိုးပွဲတဏိတာအတွက်ရည်မှန်းလျက်လူတော်ငွေ5000ကျပ်နဝကမ္မလူတော်ငွေ5000ကျပ်စေပရိသပင်လူတော်ငွေ6000ကျပ်စုစုပေါင်း36000ကျပ်တို့ကိုဆက်ကပ်လှူဒန်းပူဇော်ပြီးတော့ဒီကနေ့မွေးနေ့ကုသိုလ်ပြုလုပ်ကြတာဖြစ်ပါတယ်ဒီကနေ့မွေးနေ့ရှင်ဖြစ်သောမအီဟန်နီဦးနှင့်လူရှင်လူမမိသားစုတွေဆွေတော်မျိုးတော်တွေအားလုံးတို့အားခေတ္တခဏနှုမောဒနာတရားလေးဒူဒူလေးဟောပြပေးပါမယ်ပုတ်လူလေးမျိုးတရားတော်လို့မှတ်သားထားလိုက်ပါ။ဘာတရားလဲလေ။လူလေးမျိုးတရားတော်လို့ဒီလူလေးမှတ်သားထားလိုက်ပါ။လူလေးမျိုးဆိုတာနဲ့ပတ်သက်ပြီးတော့လောကကြီးမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူခဲ့တဲ့အဆုံးအမတွေကိုကြည်ပြီးတော့ရှေးကဆရာတော်ရှင်သူမြတ်ကြီးတွေကနေပြီးတော့လင်္ကာလေးတွေနဲ့ဆုံးမထားတာရှိပါလေ။အဲ့တော့လူလေးမျိုးဆိုတာဘာတွေလဲဆိုရင်ငရေသားလူတိရစ္ဆာန်လူအမှုဝေးကြစေပြိတ္တာလူလေရှောင်ကျင်ဖဲအမြဲဝေးကြစေလူနဲ့တူတူလူလိုလူစုစုဖြစ်ကြစေလောကကြီးမှာတဲ့လူရေလို့ဖြစ်လာပြီဆိုရင်နံပါတ်1ကငရေသားလူတဲ့ဒီလူကလူတော့လူပဲတဲ့ဒါပေမဲ့လို့သူဟာလူလို့ခေါ်ပင်ခေါ်ရညာတော်လဲပဲသူ့ဘဝပြန်ပြီးတော့စင်ញင်ကြည့်လိုက်တဲ့အခါကျတော့အထုခံရတယ်အထောင်ခံရတယ်အနှိမ့်ဆက်ခံရတယ်အငင်းပန်းခံရတယ်သူ့ဘဝကိုပြန်ကြည့်လိုက်တဲ့အခါကျတော့တကယ်နှိမ့်ဆက်ငင်းပန်းခံပြီးတော့မနှခင်မိုးလင်းနာနဲ့ဒုက္ခများတကယ်ကိုရိုက်နှက်ပုတ်ခတ်ပြီးတော့အထုခံရအထောင်းခံရတဲ့ဘဝကြီးရနေတာဆိုတော့သူဟာလူတော့လူပဲတဲ့ဒါပေမဲ့လို့ငရဲပုံရောက်နေတဲ့လူနဲ့တူတယ်လောကကြီးမှာတဲ့အဲ့လိုလူတွေလည်းပဲမရှိနိုင်ဘူးလားရှိနိုင်ပါတယ်တဲ့လောကကြီးမှာတကယ်ငရဲကြသလိုခံစားနေရတဲ့ပုံကိုယ်တွေလောကကြီးမှာအများကြီးရှိတယ်တဲ့အဲ့ဒီလိုပုံကိုယ်မျိုးကိုငရဲသားနဲ့တူတဲ့လူလို့ဒီလိုခေါ်တယ်လူတော့လူပဲသူကဘသူနဲ့တူတာလဲငရဲသားနဲ့တူတယ်လို့ဒီလိုမှတ်ရမယ်အဲ့တော့ငရဲသားလူတိရစ္ဆာန်လူဒုတိယလူကြတော့တိရစ္ဆာန်နဲ့တူတဲ့လူတဲ့တိရစ္ဆာန်နဲ့တူတဲ့လူဆိုတာကတိရစ္ဆာန်ဆိုတာကိုပြန်ပြီးတော့စဉ်းရင်ကြည့်မယ်ဆိုလို့ရှိရင်ဒိဋ္ဌာယေစာရာယေကာမဂုဏ်ခံစားရာယေတိရစ္ဆာန်ပုဂ္ဂိုလ်တွေတိတာက3မျိုးပဲရှိတယ်တဲ့အိစာကမဤ3ဝဆိုသည့်အတိုင်းအိဖို့အတွက်လည်းပဲတိရစ္ဆာန်တွေတိကြတယ်စားဖို့အတွက်လည်းပဲတိရစ္ဆာန်တွေတိကြတာပဲကာမဂုဏ်ခံစားဖို့ဆိုရင်လည်းတိကြတာပဲတိရစ္ဆာန်တွေတိတဲ့အတိက3မျိုးပဲဒါဆိုရင်ဒီ3မျိုးကိုပြန်ကြည့်လိုက်တော့လူတွေကမတိဘူးလားဆိုတော့လူတွေလည်းအိဖို့ရာအတွက်တိကြတယ်စားဖို့ရာအတွက်လည်းတိကြတယ်ကာမဂုဏ်ခံစားဖို့အတွက်လည်းတည်ကြတယ်ဆိုတော့လူတွေကလည်းဒီ3မျိုးတည်တာပဲတိရစ္ဆာန်တွေကလည်းဒီ3မျိုးတည်တာပဲဒီအစဉ်တန်းဒီအနေထားကိုပြန်သုံးသပ်ကြည့်ရင်လူနဲ့တိရစ္ဆာန်ဟာအတူတူပဲလူကလည်းဒီ3မျိုးပဲတိရစ္ဆာန်ကလည်းဒီ3မျိုးပဲဒီ3မျိုးအကျဉ်းနာနှိုင်းယှဉ်ကြည့်ရင်လူနဲ့တိရစ္ဆာန်နဲ့ဘာမှမကွာဘူးဒါဆိုရင်
lune dreisane quadwara pa quadwadale milu shiye tekone bioya yeno atinyan quadware lu dilu bioya me lune dreisane quadwara pa quadware atinyan quadware atinyan quadware ero atinyan quadware soro aludayaka aludayi kama mitasu apong doro gong ni dikini soyin mwe ni shin phit de ma ihan ni u ga မိမိရဲ့အသက်29နှစ်ပြည့်မြောက်မွေးနေ့မင်္ဂလာတို့ရောက်တော့ကာလတွင်အဲ့တော့မိခင်ဖခင်တို့အားအဖို့ဘွားမိဘတွေကိုအမှုထားပြီးတော့ဒီကနေ့ကုသိုလ်ကောင်းမှုတွေပြုလုပ်အောင်မယ်ရှုအဝင်းကျောင်းတိုက်ကြီးမှာတို့ဒါနကုသိုလ်တွေသွားပြုမယ်သီလကုသိုလ်တွေစောင့်ထိုင်မယ်ဘာဝနာတွေပွားမယ်တို့လူဘဝရရခိုက်လူဘဝဆိုတာဒုံတစ်ပါးတရားတစ်ပါးပဲတဲ့လူဘဝရဖို့ဆိုတာမလွယ်ဘူး ဒါကြောင့်လူလောကကြီးကိုရောက်တဲ့အချိန်မှနေအပြင်ဒုက္ခသူပြုမယ်ဟိဓမ္မသာလင်တဆင့်တဲ့တဆင့်မြင်းတဲ့မြင်းတဲ့ဘဝတွေကိုပိုင်ဆိုင်မှာဒီလိုကုသိုလ်တွေပြုပြီးမှသာလင်အဲ့ဒီကုသိုလ်တွေကတော့မိမိရရှိထားတဲ့ဘဝကိုကံနှိမ့်နေတဲ့ပုံကိုယ်တွေအတွက်ကံမြင့်ပေးသလိုပဲကုသိုလ်ပြုတယ်ဆိုတာအကယ်၍မြန်ကိုကံနှိမ့်နေတဲ့ပုံကိုယ်ဆိုရင်ကုသိုလ်ကဘာလို့ပြီးတယ်ကံမြင့်ပေးတာ အဲ့တော့ကံနှိမ့်နေတဲ့ပုံကိုယ်တွေအတွက်ကံမြင့်ပေးတာနဲ့အတူတူပဲကံကျိုးနေတဲ့ပုံကိုယ်တွေအတွက်ကံဆက်ပေးတာနဲ့အတူတူပဲကံပြတ်နေတဲ့ပုံကိုယ်တွေအတွက်ကံဆက်ပေးတာနဲ့အတူတူပဲကုသိုလ်ပြုတယ်ဆိုတာဒါမိမိတို့ကံနှိမ့်နေရင်ကံမြင့်ရရောက်တယ်အကယ်၍ဗီရင်ဆရာကြီးဟောသွားပြီးတော့မေးမယ်ဆိုရင် အကယ်၍မြန်ကိုကဗေဒင်နေပါလေဝါသနာပါလို့သွားမိမယ်ဆိုလို့ရှိရင်ကံနှိမ့်နေတဲ့ပုဂ္ဂိုလ်ကိုတဲ့ဗေဒင်ဆရာကဘာပြောမယ်ထင်တယ်လေဩတခုခုလေးလှူလိုက်ဩဘာနေသမီးလဲဘာနေသားလဲဒါဆိုရင်ဒါလေးလှူလိုက်ဒီလိုလေးဖျားဟောသွားပြီးတော့လှူလိုက်ဘယ်လိုကုသိုလ်လေးပြုလုပ်လိုက်နောက်ဆုံးချုပ်ကြည့်ရင်တဲ့ကံနှိမ့်နေတဲ့ပုဂ္ဂိုလ်ကိုဗေဒင်ဆရာကကံမြင့်လာအောင်ဘာပြုခိုင်းတာလ
ma gau muri, iau piro, gau muri, iau lare, se diga chanda lare, gudu piu lai dane, se ga chanda doare. Se ga chanda in kua le chanda re, se le chanda ku le chanda re, so yin, loudamya loudiga aumye nabe. E rajao, tigine mwini shim shete, ma ihani uga. Uye mwini go chan piu piro, do shua win chan tai jimahi, mwini jayin songka ya uma, mwini ma to songka melu, tam win vare hi, to kudu piwara ma hi, kudu piwara ma hi, so piro, re, ku mwini meyau kengre ga, one ne ni la one ta ni la o pha biwa ma mo le ku do biwa ma mo le ku do so da a yong pyu lai da ne ma pyu kin ga de ga one ta ni la pyu se chain kha ma le nga di ka ni mwe ni ku do yi do pyu kwin ya bi he so ro pyu se chain ma le be one ma ta ya u la pyu bi de kha ma le ke ba be pyo pyo 29 ni bi mwe ni ga ro aw myin mi he do pyu kwin ya twa bi ba be pyo pyo ta ni atwa do do ta wan ji twa bi ku do ri le ya twa bi wan ta lai da do ti ya ri na ya re son ni sa ka lu dan kwin ya re ku do ri pyu kwin ya bi he so bi ro de pyu bi myan do le pyan dwe dai pyan dwe dai wan ma ta ya da la wan ta ya ku do ye taboh ka ma pyu kin ga le Wanda yare, piu ze male, wanda yare, piu bi nau male, wanda yare. Ma piu gengale, se chanda yare, piu ze male, se chanda yare, piu bi nau male, se chanda yare. Era kudu ye de bove. A kudu ri mian piu ro me suye, ma piu gengere ga ngalo lai da du mian mian ti tua mala. Ho. A kudu lo me suye, ku lo de lo du mian mian ti tua mala sura, ma piu gengere ga jau yon to lo piro, ma piu gengere ga se sinye ni gara. Piu ze male, nga mian tu mian tui tua mala, du mian mian tua mala, piu bine nga bero mian tu mian riye keye male, abite male, ho. A kudu ye de boga, ma piu gengale se sinye yare, piu ze male se sinye yare, piu bine nao le se sinye yare. Kudu ye de bode yare jaro, ma piu gen male se chanda yare, piu ze male se chanda yare, piu bine nao male se chanda yare. Lu yin a se chanda bube, e poate cu yashi la re kama,
Season of Zayerenari, Pizon Juewara, Majewaraga, Luim, Hobu, Seychanda, Muga, Luim. Tavi Melu Loga, Ludariga, Besan Chanda, and Seychanda Melu Tenijara. Besan Chanda, B. Seysian, Nide Boguri, Loga, Yma Deboni Be. Egongan Ega, Tribian, Nide Boguri, Deboni. Besan Chanda, Rai, Sima Chanda, Wu. Luinga, Besan Share Sura, Seychanda, on Shayara. Tavi Melu Besan, now Lilon Aji Dwai, Seychanda, Muga, Kyodo, Ade. Era Guli, Loga, Ludari, Tri Tame. Era gu adinyan lo kore, eri lo adinyan si lo lu lo kora. Eri lo adinyan gu da pshau ke la yin ne, tereisan ne lu ne ha pama, matu bu de aturu be. E da ye sa ra ye kamagong khan za ra ye so ra lu le di re, tereisan le di re aturu be. Tha so yin tereisan de lu ga ta doare, pa ta doare, adinyan ta doare, mwe ni jayin do gu do piwa re he, mi ba gu do, Adan nai zon song shawa me mi ba gu, udan nai na li gu, mi ba wudi ya li gu, jibin on song shaw ya re, lu yin a ro pi, mui ni ma adika ga ro mi ba gu, mi mi ga, chi su di bu lu ade. Apsi lu le, lo ga ji te lo ga lo ma, shen piya, padu ga ro piya de bi ro ma ru adwe, lo em ba dam ma, chi su miya ba re piya, padu ga balu dem bi ra ba piya, padu ga balu pam bu ra ba piya. Paduga, jang on yang oni, balu bira ba pia. Paduga, balu kuni raba pia, blau be pio pio re. Eri kuni naine, kuni re, poguri, kuni nae, omiba, mui pilu tali, kuni kunya jarabshete. Tege garo, taloga longa, jizu sheni kugu, jizu piu kwen yara di. Padu mui pilu leswin, miba mui pilu babe. Tajao ne loga yi maare, jizu ji maare sore pokuri re ma, jen senza ji, mi ba lao jizu ji maare lu padu ma mishi buru maya. Tajao ko mwene jaye, padu go ayendriya ya male meye, mi ba go ayendriya ya me. Ada naizo mi ba go karo rave pshisi, mi ba wodiya go ko mwene ma, ko da naizo lao jibyo on sangye bira miu, mi ba go kunyi sang shao da miu, era ga dale mimi mwene ye, ane tarap chede. Ero, mimi ye, mi ba ye, bo ma, jizu di yari go, au mi mi re suye mwene ha, ane tarap chede. Eri lo ma mo bhene, Mwini guro pshin, dechoga jiji jeje laude, mi ba gu uja ro, tri miya gu suyin ro pshin, ta teke ne tara mabadi u lu pyolu yare. Ero, ti kaba loga yire yau la raha, dekone do zaga pyoyin, padu jizu le, mi ba jizu, yerena do ma gu sika kwen, buzo kwen yara padu jizu, mi ba jizu, ero, akudo deyari na kwen yara, tilo kuduri piu kwen yara padu jizu, Miba Jesus re tege garo, along Jesus chima vare sure tema miba lao padu ma Jesus chima bu, ta jang koye moyeni ma, prathama uzo tariya ya ma, prathama uzo ute ya ma, padu ute ya, miba ute ya ma, ero miba Jesus jang di kwa loka yere yau la rap shidi tu jang miba ha namba tebe tilu thaya. He a now banjama brahida laudari kudu bureri sura garopshin miba gudriya bire kajama tikuduri bemave piu piu eraga kudu piu sura garo tatudia niyama tayama pshete nambade garo mimi bawa tiloga ire yaularaha tu yengaro hiba chizube erilu nale ragu pinya lo kora erilu adi pinya shima tuga tari sante padua dadora Lua ta dora. Eri lo adinya mishivu, eri lo namalevu, tilu taboma babu soyen, lune dresaha, bama tubu. Eida sara gamagong kanzara laugaro lule, tilogaro dide, dresane, laugaro dide, bama samu. Tilu jizu diari, bibaye jizuri, yerenado maye jizuri, eri lurivu nale, the wopa mare, dresante, duga tara. Luga tara, eluma mahoye, luha bane dure luchetwamale, dresane dure luchetwada de eita sara gamagong kanzara laupe ba jizuma namale wusuin, dresane dure luchetwada de. Nayeta lu, dresan lu, amui jasi. Now number though, yeta lu le, shaunjin pe, amiewi jasi. Yeta ne dure lu, number donga. Pita ne dure lu sura.
တချို့သောပုဂ္ဂိုလ်ကြီးကြတော့ဟိုအတိတ်ဘဝကကုသိုလ်ပါရမီနေခဲ့တဲ့ခါကြတော့သူတို့ခမညာစာရမဲ့နေရမဲ့ဝေရမဲ့စားစရာကလည်းပဲတကယ်ကိုတတော်ကောင်းများငငတ်ပြက်ပြက်ဆိုသလိုအလွန်အမြတ်မှချို့တဲ့ဝတ်စရာကလည်းပဲချို့တဲ့နေစရာကလည်းချို့တဲ့ဆိုတော့သူတို့ခမညာအမြဲတမ်းစာလောင်မုတ်သိမ့်နေတာအမြဲတမ်းမျောလင့်နေရတာတဲ့သူများကိုပဲမျောလင့်ပြီးတော့မျက်စိတငယ်နားတငယ်နဲ့နီးနေရတာဘယ်တော့မှလူရင်ဆန္ဒပြေးဝတယ်လို့မရှိဘူးသူများကိုမှီးပြီးတော့အသက်မွေးနေရတဲ့ပုံကိုယ်ကြီးငငတ်ပြက်ပြက်နေနေရတဲ့ပုံကိုယ်ကြီးဟာဘာနဲ့တူတယ်လဲမေးရင်ပြိတ္တာနဲ့တူတဲ့လူတဲ့ဘာနဲ့တူတဲ့လူလဲအဲ့လိုပုံကိုယ်ကြီးကလည်းပဲကမ္ဘာလောကကြီးမှာမရှိနိုင်ဘူးလားရှိနိုင်ပါတယ်နံပါတ်1ကငရေသားနဲ့တူတဲ့လူနံပါတ်2ကတရိษံနဲ့တူတဲ့လူနံပါတ်3ကပြိတ္တာနဲ့တူတဲ့လူတဲ့နံပါတ်4ကျမှလူနဲ့တူတဲ့လူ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 လို့အဓိပ္ပာယ်ရလူလူလူဆိုတာကတော့စောစောကပြောခဲ့တယ်လို့ပါပဲလူဆိုတာကတော့အသိဉာဏ်ရှိလို့လူလို့ခေါ်တာအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးကိုနားလေသဘောပေါက်လို့လူလို့ခေါ်တာအဲဒီလိုအကောင်းနဲ့အဆိုးအကြောင်းနဲ့အကျိုးကိုနားလေသဘောပေါက်ပြီးတော့မိမိတို့ရရှိထားတဲ့ဘဝဩမိပါရီရဲ့ကျေးဇူးဆရာသမားရဲ့ကျေးဇူးယရနာသုံးပါးရဲ့ကျေးဇူးတွေကိုနားလေသဘောပေါက်ပြီးတော့မိမိတို့တက်ဆွမ်းသမျှအဲဒီကျေးဇူးတရားကလေးကိုကျေးဇူးမဆက်နိုင်ရင်တောင်မှကျေးဇူးမကမ်းဖို့ကလူရင်းပဲအေးကျေးဇူးဆက်နိုင်ရင်ကတော့အကောင်းဆုံးပေါ့မိဘကျေးဇူးပဲဖြစ်ဖြစ်ယရနာသုံးပါးကျေးဇူးပဲဖြစ်ဖြစ်အဲ့ဒီကျေးဇူးတရားကိုနံပါတ်1သိရမယ်ဒုတိယသိပြီးရင်ဆက်နိုင်အောင်ကြိုးစားရမယ်ဆက်နိုင်တဲ့ပုဂ္ဂိုလ်ဆိုရင်တော့အလွန်ကံကောင်းတဲ့ပုဂ္ဂိုလ်ပေါ့ကျေးဇူးသိတယ်ဆိုရင်ကိုပဲကံကောင်းပါတယ်ဆက်နိုင်ရင်ပိုပြီးတော့ကံကောင်းပါတယ်ကျေးဇူးသိတော့မသိဘူးဆိုရင်တော့ကန့်ဆိုးတယ်အေးကျေးဇူးကန့်တဲ့ထဲမြန်ပါသွားရင်တော့မတွေးရစရာပဲအေးဒါကြောင့်အဲ့ဓာရီအားလုံးကိုမိမိတို့ကနားလည်ရမယ်အဆိုးနဲ့အကောင်းအကျိုးနဲ့အကြောင်းနားလည်ရမယ်အဲ့ဒီလိုနားလည်ရဆိုရင်မိမိဟာလူပိတာတဲ့ပုဂ္ဂိုလ်လူနဲ့တူတဲ့လူဖြစ်သွားပြီတို့မွေးနေ့ကိုအကြောင်းပြုပြီးတော့မွေးနေ့မှာတို့ကုသိုလ်လေးတွေဆက်ကြအောင်ဆိုဟေးကုသိုလ်လေးတွေပြုကြအောင်ဆိုတို့တပိုင်းတနိုင်လေးမပင်မန်းတဲ့ကုသိုလ်လေးတို့တက်နိုင်သလောက်သာသနာမျိုးစည်းစိုက်ပျိုးကြအောင်ဆိုဟေးကဲအဲ့တော့မွေးနေ့ရှင်ဖြစ်တဲ့မအေဟန်နီဦးဤမွေးနေ့ကိုအကြောင်းပြုပြီးတော့မွေးနေ့ရှင်ကလည်းကုသိုလ်ရတယ်မိဘတွေကလည်းပဲကုသိုလ်ရတယ်ဟောညီကိုမောင်နှမတွေလည်းပဲကုသိုလ်ရတယ်အားလုံးဝမ်းသာတော့အားလုံးကုသိုလ်တွေရတာအဲ့ဒီလိုအကျိုးအကြောင်းကလေးကိုနားလေတဲ့ပုဂ္ဂိုလ်ကိုတဲ့လူနဲ့တူတဲ့လူလို့ခေါ်တာဒီဒါကြောင့်အခုယရနာသုံးပါးကိုလေဂိုင်းဆိုင်ပြီးတော့မိမိတို့တက်ဆွမ်းသမျှဌာနကုသိုလ်တွေပြုသီလတွေစောင့်ထိန်ဘာဝနာတွေပွားဆိုရင်မိမိဘဝဟာအလွန်အင်မတန်မှတအနှစ်သာရရှိတဲ့ကုသိုလ်တွေကိုပြုခွင့်ရတာဖြစ်သည့်အတွက်ကြောင့်တကယ့်ကိုလူနဲ့တူတဲ့ပုဂ္ဂိုလ်တကယ့်ကိုလူအစဉ်တန်းရှိတဲ့ပုဂ္ဂိုလ်တွေအလွန်အင်မတန်မှမြင့်မြတ်တဲ့မွန်မြတ်တဲ့လူသားတွေလို့ဒီလိုပြောရမှာဖြစ်တဲ့အဲ့ဒီလိုမှအသိဉာဏ်တွေမရှိဘူးဆိုရင်တော့မိမိတို့ဟာလူအလုံး၄မျိုးရှိတဲ့အထက်မှာနံပါတ်1ကဘာနဲ့တူတဲ့လူငရေသားနဲ့တူတဲ့လူနံပါတ်2ကတရိษံနဲ့တူတဲ့လူနံပါတ်3ကပြိတ္တာနဲ့တူတဲ့လူနံပါတ်4ကတော့လူနဲ့တူတဲ့လူဆိုပြီးတော့တကယ့်လူလိုလူလူနဲ့တူတဲ့လူဆိုပြီးတော့အလုံး၄မျိုးရှိတဲ့အထက်မှာဒီကနေ့မွေးနေ့ရှင်ဖြစ်တဲ့မအေဟန်နီဦးနဲ့အမိအဖအဖိုးဘွားညီကိုမောင်နှမတို့ရေကတော့မိမိတို့တက်ဆွမ်းသမျှသာသနာမျိုးစေ့စိုက်ပျိုးတဲ့အနေအားဖြင့်ရှင်အောင်ကျောင်းတိုင်ကြီးမှာတကူတကလာရောက်ပြီးတော့လူကြတန်းညာသာသနာပြုကြတယ်ဆိုတာကတော့လူတွေမှာတကယ့်အနှစ်သာရရှိတဲ့လူဆိုပြီးတော့မိမိတို့ကိုမိမိတို့ဝမ်းမသာရမှာလားဝမ်းသာရမှာလားအဲ့တော့ရှိဝဝင်းကြောင်းတိုင်ကြီးမှလာပြီးတော့လူသည်ဖြစ်စေမလူသည်ဖြစ်စေအိမ်မှနေရင်နဲ့ကုသိုလ်တွေပြုရင်တော့မရဘူးလားအဲအိမ်မနေရင်လည်းကိုအိမ်မရှိနေတဲ့ဖရာဝုဆွန်တော်ဤတိတိချာချာကြာကြာနာနာကပန်းတော်ဤကအိုးအတတ်နိုင်ဆုံးကိုကသီလတွေခံယူခြင်းသုံးစောင့်တည်ပြီးတော့တကဘာလုံးကိုမေတ္တာတွေပို့မိဘတွေကိုလည်းပဲကိုတတ်နိုင်သလောက်မိဘဝေယဝဆတွေကိုလည်းပဲပြုစုစောင့်ရှောက်ဆိုရင်အိမ်မနေရင်လည်းမွေးနေ့ကုသိုလ်ပြုတာပါပဲအဲ့တော့
chao ma la biro kudo piu di pshisi, ma piu di pshisi, mimi mwini maro pshin, kota nai ne, momyade kudo liri, ehma ne yene le, louta de, li chenri, ma lo yam mala, lo yam mala. Era lo yam e, akulo, poin chao ni ma dwa biro lure, suragaro a chen le yare, kua a chao ju ninyo de, sueno bu kao na po. Ai lo ma mo pene, a chen le ve miya wu, a chao ju le ma ninyo bu sui. หาทีนี้มวยนี่တော့ဘာမလုပ်လဲရပါဘူးဟဲဆိုပြီးတော့စိတ်မကောင်းဖြစ်နေမဲ့အစအလုံးလုံးနေရင်းနဲ့ကိုကအလုံးသွားရင်းနဲ့တောင်းမှာရောက်တဲ့နေရာမှာဖះအာယုံပြူပြီးတော့ကိုကဖះရှိခိုးရမျိုးမေတ္တာတွေပို့ရမျိုးဒါကငါမနစ်ဆယ်မနစ်လောက်အချိန်ရတာနဲ့တောင်းကုသိုလ်ပြုလို့မရဘူးလားကိုယ့်ရဲ့မွေးနေ့ကိုဘယ်တော့မှမမေ့ရဘူးအတတ်နိုင်ဆုံးရတဲ့အချိန်ရတဲ့နေရာမှာကိုတတ်နိုင်တယ်လို့ကုသိုလ
ရောင်ကိုယ့်ရဲ့မွေးနေ့ဆိုရင်အတတ်နိုင်ဆုံးကုသိုလ်ကောင်းမှုတွေမပြုရမှလားပြုရမှလားအဲတော့လူဖြစ်လာတာဒီအကုသိုလ်ရဲ့ကျေးဇူးလားကုသိုလ်ရဲ့ကျေးဇူးလားကုသိုလ်ရဲ့ကျေးဇူးကြောင့်တို့လူဘဝရတာဆိုတော့ဒီလူဘဝမှာဒီထက်မကတဆင်းနဲ့တဆင်းမြင့်တယ်မြင့်တယ်အဲကိုချမ်းသာခြင်းစိတ်ချမ်းသာခြင်းဟုတ်ဇီဝအုပ်စာယတနာတွေတဏှိတရားတူပွားခြင်းအစရှိတဲ့အကျိုးတရားတွေတူပွားဖို့ရာအတွက်ကြတော့ကုသိုလ်ကောင်းမှုတွေကိုပြုပြီးတော့ကိုယ်ကဆက်လက်ကြိုးစားရတယ်ကိုယ်ကလည်းကြိုးစားရတယ်ကုသိုလ်တွေလည်းပြုတယ်ဆိုရင်ပို့ပြီးတော့အောင်မြင်မှုတွေမရမှလားရမှလားအဲကုသိုလ်ကလည်းကိုယ်ကိုပံ့ပိုးပေးတယ်ကုသိုလ်ပြုတာနဲ့စိတ်ကချမ်းသာတယ်စိတ်ချမ်းသာတော့ကိုယ်ကလည်းချမ်းသာတယ်စိတ်လည်းချမ်းသာကိုယ်လည်းချမ်းသာဆိုရင်ဘာယောဂမှလည်းမဝင်တော့ဘူးအလုတ်လုတ်တဲ့ခံမှလည်းကိုယ့်ရဲ့ပညာရေးပဲဖြစ်စီစီးပွားရေးပဲဖြစ်စီစိတ်ချမ်းသာကိုချမ်းသာနဲ့လုပ်တဲ့လို့ဟာအောင်မြင်မှုပူရတယ်အေးအဲ့ဒီလိုလေးတွေနားလေသဘောပေါက်ပြီးတော့ကိုကိုကိုအတတ်နိုင်ဆုံးစိတ်ချမ်းသာတဲ့အလုပ်မျိုးမလုပ်ရမှလားလုပ်ရမှလားအေးအဲ့ဒီတော့လောကကြီးမှာတကယ်ပြန်စဉ်းစားကြည့်ရင်လူတွေကကုသိုလ်ပြုတယ်ဆိုတော့ဘုန်းကြီးเจ้าမှာသွားပြီးတော့ဟိုးပိဋကတ်ကြီးဖိတ်ပြီးတော့လှူကြီးတန်းကြီးပေးမှကုသိုလ်လို့ထင်းနေတာလန်းသွားရင်လည်းကိုရတာလေးရွတ်လိုက်ဖတ်လိုက်မေတ္တာပို့လိုက်ဆိုရင်လန်းသွားရင်လည်းကုသိုလ်မရဘူးလားကိုအလုံးမှာတောင်းဝန်ကြတဲ့နေရာမှာလည်းပဲကိုလုံးဆရာရှိတာလုံးပြီးတော့ကိုကမေတ္တာလေးနဲ့အလုံးလုံးနေတယ်ဆိုရင်အားတဲ့ချိန်မှာမေတ္တာလေးပို့နေရင်အလုံးလုံးရင်လည်းကုသိုလ်မရဘူးလားအဲဒီလိုလေးအိမ်မှာနေရင်လည်းပဲကုသိုလ်ကို9မိနစ်ရရ10မိနစ်ရရကိုရသလောက်လေးကုသိုလ်ပြုတတ်တဲ့အလေးကျင့်လေးလုပ်နေရင်ဘယ်ဖျားမှသွားเสียမလိုဘူးဘယ်เจ้าမှတက်เสียမလိုဘူးနေရင်ထိုင်ရင်ကုသိုလ်ရတယ်အဲ့ဒါတွေကိုလူတွေကနားလည်ရမှတကယ်ကတော့အလူကြီးတန်းကြီးအကြီးကျယ်ပြီးတယ်ဆိုတာကအဆင်ပြေတာတွေရှိသလိုမပြေတာတွေလည်းရှိတယ်အဲ့တော့အဆင်ပြေရင်တော်သေးအဆင်မပြေရင်ကုသိုလ်တွေကရော့ကုန်ပိတတိနဲ့ဖိတ်လိုက်ကျွေးလိုက်မွေးလိုက်လှုပ်လိုက်ပြုတ်လိုက်ဆိုတာကအကြောင်းကျိုးညင်ညွတ်မှကောင်းတာမညင်ညွတ်ရင်ကုသိုလ်ထဲမှာအကုသိုလ်တွေရောတတ်တယ်အဲတော့ကိုယ်အိမ်မှာကိုနေရင်ကိုယ်အလုံးမှာကိုလုံနေရင်လည်းကိုပဲကိုကဒီဘာသာတရားလေးဟာတွဲပြီးတော့ပါသွားရင်ကိုယ့်ရဲ့အလုံးလေးပို့ပြီးတော့အဆင်ပြေတယ်ကိုဘဝလည်းတဆင့်တဲ့တဆင့်မြင့်တဲ့မြင့်လာတယ်အဲ့ဒီလိုလေးတွေနားလေပြီးတော့မိမိဘဝတိုးတက်အောင်ကြိုးစားသွားရင်တကယ်လူဆိုမှလူဖြစ်ပါတယ်။အေးဒါကြောင့်မိမိဘဝတိုးတက်ဖို့ရအတွက်ပညာရေးတွေလည်းကြိုးစားမယ်၊စီးပွားရေးတွေလည်းကြိုးစားမယ်၊ဒီကုသိုလ်ရေးတွေလည်းပဲအတတ်နိုင်ဆုံးကြိုးစားရမှာပဲလို့နားလေရင်မိမိဘဝဟာလူဖြစ်ရယူနှပ်ပါတယ်။အေးဒါကြောင့်အဲ့ဒါလေးကိုနားလေသဘောပေါက်အောင်ဆိုပြီးတော့ဒီကနေ့မွေးနေ့ရှင်ဖြစ်တဲ့မအေးဟန်နီဦးနဲ့အမိအဖအဖိုးဘွားညီကိုမောင်နှမဆွေတော်မျိုးတော်တွေအားလုံးကိုကျေးဇူးပြုပေးတဲ့တရားလူဘယ်နှမျိုးတဲ့လဲလူ၄မျိုးနံပါတ်၁ကပါတယ်လေငရေသားနဲ့တူတဲ့လူနံပါတ်၂ကတရိษံနဲ့တူတဲ့လူနံပါတ်၃ကဒိဋ္ဌာနဲ့တူတဲ့လူနံပါတ်၄ကတော့လူနဲ့တူတဲ့လူဆိုပြီးတော့အဲ့ဒီလူ၄မျိုးဆိုတဲ့တရားကိုနှာချပြီးတော့တကယ်ကိုအထက်တန်းကျမျက်နှာပန်းလှတဲ့ဖျားနဲ့တရားနဲ့ပညာနဲ့စီးပွားနဲ့နားလေသဘောပေါက်တယ်တကယ်လူဆိုမှလူလို့ခေါ်တဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်မြတ်ကြီးတွေဖြစ်၍လူရင်းစန္ဒတလုံးတဝပြည့်စုံနိုင်ရတဲ့ပုဂ္ဂိုလ်လူပုဂ္ဂိုလ်မြတ်ကြီးတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမဒိနာမမေးမလျောမဘော့မတန်ထက်တန်သောအပမာရတတိတရားဖြင့်တံပါတိထကိုစီကိုငှပြည့်စုံနိုင်ရပါစေကုန်တည်း